ကဲပိုင်လေးရဲ့ကြည့်ရှုသူလေးကြောက်တိုက်ဒီဗီဒီယိုဖိုင်လောကမကြည့်ပါနဲ့ထိုင်မေသမီးဖယဲသမားလေးသိတဲ့နေရာကိုခေါ်သွားပြမယ်။အိုးဟိုးချက်သိထားတယ်ဟေး။ကဲကြည့်ရှုသူလို့ရေဒီနေ့ကတော့ပိုင်လေးကကြည့်ရှုသူတို့ကိုပေါ့နော်စဖန်ဖလောက်ပဲလို့ခေါ်လေ။အရှေ့ကြီးပဲဘန်ကောက်မြို့လေရေတံတားပေါ့နော်။ဖယဲသမီးထိုင်မေသမီးလေးဆုံးတဲ့ရေမနောင်ကြောက်ဖရာပိုင်လေးခဏကြိုက်လိုက်ပြမယ်ကြည့်ရှုသူလား။ခဲဝဲမှာပေါ့နော်။ยาวไปสุดโลชิเลยดีเนี่ยเอ๊ะพี่တော့လေဟိုတိတ်ๆစိတ်ๆလေးတိလာနေလက်ပိုင်းဆိုတော့လူတွေများတာပေါ့เนาะကားတွေရှုပ်တာပေါ့เนาะအေးဒီမှာအနောက်မှာတဒါအကြီးပဲလားလိုက်ပြမယ်ကြည့်ရှုလိုက်ခတ်တော့အဆဆုံးကြည့်ပြီပါလို့ကြည့်ရှုသူကြည့်ပါဒီမှာเนาะဒါကတော့တဒါအောက်ကိုဝင်လာလို့ရတဲ့နေရာပေါ့เนาะမကျဲတဒါအရန်လှတာဘန်ကောက်မျိုးလယ်မှာရှိတာဟိုးအထိတ်ကြီးကြည့်ရှုသူကြည့်ပြလားเนาะအရန်လှတယ်နော်စမားတူလိုက်ခဲ့ပါနော်နော်ညာဘက်ဆိုလို့ရှိရင်အေးချမ်းပါရနေရောဒီမှာဟိုရှိရလို့ရှိရင်ပြပေးမယ်နော်အပေါ်လဲတက်လို့ရတယ်ကြည့်ရှုသူရေနော်ဒီမှာတဒါရှိတယ်ကြည့်ရှုသူတွေ့လားနော်ဟိုးမှာဟိုးဒါမြေပဲနီးကပ်ဆွဲပြထားတာနော်ဒီမှာနော်ဒါတန်ကောက်ရဲ့မျိုးလေတဒါကြီးပေါ့နော်ဟိုးရှိမှရေပြပေးမယ်နော်ဒါလားလူတွေထိုင်နေကြတယ်နော်မလူတွေထိုင်နေကြတယ်ဆော့နေကြတယ်ကြပေမဲ့တဲ့လေးလို့နော်ဟိုဟိုအမြင့်အကြီးပဲကြည့်ရှုသူရေကဲဟိုမလူတွေထိုင်နေကြတယ်တဲ့လေးတို့တွေ့လားနော်ကြည့်ရှုသူဘာမှလို့စီကိုမြင်ရရလားမသိဘူးနော်အရန်မှောက်လာဟိုမသူများတွေထိုင်နေကြတယ်သူများတွေထိုင်နေကြတယ်ဟိုတချို့ဆိုအေးတောက်တယ်တချို့ကလည်းဘီယာတောက်တဲ့သူရှိရပါတော့အရန်ညနဲ့ကြီးမထိုင်ခြင်းဘူးတော့ကြာရင်မကောင်းတဲ့သူတွေမူးတဲ့သူတွေနဲ့တွေ့မှာဆိုလို့နော်ဘောမယ်လားရေနားအောင်ဘောမယ်ကဲဒီမှာအေးအေးဆေးဆေးလေးနဲ့လာထိုင်တဲ့သူတွေပေါ့နော်အလုတ်ပြီးပင်ပန်းလာလေလာပြီးတော့အေးအေးဆေးဆေးလာထိုင်တာပေါ့နော်ပင်ပန်းလာရေတတအောင်ဂီတာတီးတဲ့သူတွေရှိတယ်ဒီမှာဒါတော့တဒါအောင်မှာတဒါအတူကြီးပဲတဲလေရေဒီမှာနော်ဒါမဲနန်းကြောက်ဖရရာရေပေါ့နော်မြင့်ပေါ့ပြောရမယ်ဆိုကြည့်ရှုသူတွေ့လားအမြင့်ပဲနော်အဝေးကြီးရိုက်ပြထားတာကဲကြည့်ရှုသူဒါဘာမှလို့စီလိုက်ပြမယ်ကြည့်အောင်ကျမကတော့အောက်မှာပေါ့နော်ရှင်တို့ပြကျင်လို့ဟိုးရေထဲတော့မစင်ရဘူးရှင်ရေကျမကြောက်တယ်အပေါ်ကနေပြီးတော့ပြပေးမယ်ကြည့်ရှုသူဒီမှာရှုခင်းတွေရှုစားပါလေတဝီဝီတဝါဝါနဲ့ Oh my god အဇန်းကောင်းပါတယ်လို့အလုတ်ပင်ပန်းတဲ့သူတွေဒီတဒါအောက်မှာလာပြီးထိုင်ကြတယ်ဒီမှာအေးအေးဆိုင်ရှိတယ်ဘီယာလေးတွေရှိတယ်ကျမတော့မတောက်ပါဘူးရှင်ဒါအေးအေးတွေဝယ်တောက်လို့ရတယ်နော်ဒီတဒါရဲ့အောက်မှာပြတယ်တဲ့ဒီမှာဟေးအေးတွေဝယ်တောက်လို့ရတယ်ဒီလိုရှိဒီမှာအေးအေးဆေးဆေးလာထိုင်လို့ရတယ်နော်မြန်မာတွေတဲလေတချို့မရောက်ဘူးတဲ့သူတွေရှိတယ်ရောက်ဘူးတဲ့သူတွေကတော့ကြော်ခွာသွားပေါ့ရှင်ရယ်ကဲဒီမှာကြည့်ရင်ကြည့်ရှိသူအေးအပေါ်တက်လို့ရတယ်နော်နဘေးနာလေကတိရှိတယ်တိတာတက်သွားလို့ရတယ်အရန်ကောင်းပါတယ်ကျမတို့လည်းတနိုင်နှစ်နိုင်လောက်ထိုင်လိုက်ပါတယ်ရှင်ငားများတဲ့သူတွေနဲ့အရန်ကောင်းတယ်လာလဲနော်အေးဆေးနေရောပဲကဲအခုဆိုလို့ရှိရင်တော့ပြန်တော့မယ်နော်လာလဲပြီးသွားပါပြီကျေးဇူးများကြီးတမားတယ်အဆောက်ဆုံးကြည့်ပေးလို့ပါဘိုင်ကြားလိုက်